อารมณ์เราจะน้องไม่สวยบ่เหมือนเราวะจะน้องจ้องเห็นแฟนเยอะไม่สวยด้วยด้วยเราบอกว่าดูได้ยากเสียเจ้าอย่างไรมาจะน้องที่นี่บาลีพิอพิอาจินเลยสุดชิ้นไม่สวยด้วยเยอะกว่ามาบาบีสีเบวเวเราไม่มีกูจูบีโดนี่ลีบอนะจูบีโดนี่นันนี่ไอ้ดูเยมิวดีกูจะน้องพิอพิอาบีมาพิบาร์เลยก็งั้นว่าเราแต่ตีน่าเลยเด้ปีนี้เสียเนี่ยทำมาพูดเช่นนักข่าวเสียเนี่ยไอ้เราเป็นลูกบาดายะมิวเนี่ยไปห่อไอ้ตัวลูกเสียมิวเนี่ยได้ไม่มีหรอไม่ได้มาเลยจนเราสีมาบูบ่าวเจเนี่ยเสียเลยสีมาเลยปีนี้ไอ้ยะตะคู่ก้องก้องทีดีจ้าจ้าพี่เท่าไหร่ตัวปีนี้เสียส่วนยาบาบีไอ้เราแน่ลูลูแน่ลูลูไอ้ตัวลูกหามิวรอไม่ยาวเนาะไอ้เราทีดีจ้าจ้าพอบีอะกูไม่ได้ตัวเลยคุณเนี่ยตระเวนที่จ้าที่ยามเลยคุณเนี่ยตระเวนที่จ้ามันที่เรียกตัวสวยจีมิวจีเรียมเอาบุรุษน่าเลยยามเนาะไอ้เราไม่สวยรู้อันนี้เนี่ยพี่สีเวเมย์สวยเวเวเวก้าเวเวเวไต้เวเวเวมีเวเวเวเนาะไอ้เราอเวซาเวเวเวนาวิสเบย์เวเวเวซังเกเวเวเวเตมอเวเวเวเนาะลีเวเวเวเลวเวเวนัวเวเวเวจ้วยเวเวเวไส้เวเวเวใจถ้าเวเวลูกต้องกุมพี่สิลูกเรนเนี่ยจูบีเนี่ยอุซาลูกเรนเนี่ยจูบิวเนี่ยหาบ่เปียไอ้ตัวลูกหาหมูดิเวเมโซลูชั่นบลูเนมิวดิอยู่ยื้อเชยอ่ะมั้ยโซลูชั่นเองอะแล้วမြန်မာစကားပုံမှာရှိတယ်လွမ်းပုံตาဝေပါလေတဲ့လွမ်းဆိုတာပုံတစ်ခုနေပုံဆိုတာจาตาပရိနေตาဆိုတာตောက်จาနေအဲ့ဒီနေอ่าละ3000ลูกอเซมပြေဘူးအဲ့ဒီနေ့အဲ့ဒီနေ့3နေ့ကိုရွေးချယ်ပါเนาะအဲ့တော့လက်3000ลูกอเซมပြေလို့အဲ့တော့ကျွန်တော်ဘယ်လိုထောင်လဲဆိုလို့ရှင်ဟာဒီလိုထောင်မယ်အဲ့ဒီနေ့3နေ့ကိုရွေးချယ်ပါเนาะအကယ်အဲ့ဒီနေ့3နေ့ကိုရွေးချယ်ပါပြန်ပြောပြပါမယ်လွမ်းပုံပါအဲ့ဒီနေ့3နေ့ကိုရွေးချယ်မယ်ဩဒီလိုပြလို့ရတယ်เนาะကဲအဲ့ဒီနေ့3နေ့ကိုရွေးချယ်ပါไอ้นี่มาเวเรปิสิยาเยชีด้วยแล้วขันมั้ยอโจไปมั้ยอมาอายุเน่เนาะเออจนเราဆိုလို့ရှင်ဘာပဲဝယ်ဝယ်ပစ္စည်းတွေဘာတွေပဲဝယ်ဝယ်အဲ့ဒီလိုဟာမျိုးတွေเนี่ยကျွန်တော်ကြိုက်ပြီးတော့ဝယ်တယ်လွမ်းပုံตาအဲဒါကตาမှန်ပေါ့ဗျာဘုနဲ့ตาမှန်ပေါ့เนาะဘာမှမစင်စားဘူးအဲ့တော့ဆရာကျော်စိန်ဖန်ပြောတဲ့လွမ်းပုံตาအဲ့ဒီနေ့เนี่ยပဲဝယ်จันทร์ရက်တွေကိုကောင်းတဲ့ရထုတ်ပလိုက်เนาะအဲအဲ့ဒီဟာလေးလာပြောပြတာပါတခါတော့ကျွန်တော်ကဟိုးတွန်းอ่ะဗောဗျာလွန်ခဲ့တော့အနှစ်အစိတ်လောက်ကစူပါကက်ကလေးတစ်စီးဝယ်ပြီးစီးတယ်စူပါကက်လေးတစ်စီးဝယ်ပြီးစီးတော့အဲ့ဒီပြင်ဆရာကဘာပြောလဲဆိုတော့ဆရာရဲ့ရှယ်ကြီးတဲ့ဆရာဆိုင်ခဲ့ရတယ်ရှယ်ကြီးဆိုတော့ကျွန်တော်ကငါဆိုင်ခဲ့တော့အင်ဂျင်လည်းကောင်းတယ်အမျိုးအစားလည်းကောင်းတယ်ဗောနော်ကြောက်စိမ့်စူပါကက်လေးရှယ်ပဲဗောဆိုပြီးဟိုကစီးတာအဲ့ဒီကောင်စီကိုနှေးတိုင်းပတ်စံပေးရတယ်တို့ကြစီအိုဘာဖြစ်လို့တို့ကြတာယာဘာဖြစ်လို့ရှော်ဘာဘာဖြစ်လို့ဘောဘာဘာဖြစ်လို့နှေးတိုင်းပြင်ရတယ်ကျွန်တော်ဘေးတင်ဟောလို့ရတဲ့ပတ်စံအသားရင်မစားဘူးเนาะနှေးတိုင်းတက်လို့စားရတယ်ကုသိုလ်တော့ရတာပေါ့ဘာကြောင့်လဲဆိုလို့ချင်းကျွန်တော်ဘေးတင်ဟောလို့ရတဲ့ပတ်စံညနေဆိုလို့ချင်းအဲ့ဒီကောင်ကြီးပဲပေးရတာစီထဲတာအပြစ်ထဲတာနောက်တွေကုံသွားအောင်စီအိုဘာဖြစ်ပြီးတော့အဲ့လိုဟာကူပေါ့เนาะသူကရှယ်ကြီးတဲ့တခြားဆိုင်ကိုသွားပြတော့ဆရာတဲ့ဒီဆိုင်ကဆရာတော်တော်မှုနေပြီနော်တဲ့အဲ့ဒါရတဲ့ဈေးနဲ့ထုတ်ပလိုက်တဲ့ဒီဆိုင်ကမစီးနေရတဲ့မကောင်းဘူးတဲ့အဲ့ဒီကောင်ကျွန်တော်မကြည့်ဘူးဒီကောင်ကွာလို့ငါဆိုင်ကဒီလိုအကောင်းစားကြီးရှယ်ကြီးကိုပြန်ဒီကောင်မို့လို့ပြောရတယ်ပေါ့လို့မကောင်းဘူးလို့အမှန်မှန်အဲ့ဒီကောင်စေတနာနဲ့ပြောတာအဲ့ဒီကောင်ကအခုကျွန်တော်ကိုစေတနာနဲ့ပြောတဲ့ကောင်ချမ်းသာသွားပြီဟိုရှယ်ကြီးဆိုတဲ့ကောင်မွဲနေပြီအဲ့လိုမို့နော်အဲ့တော့ကြာကြာနာနာပြောပြပါမကောင်းရင်မကောင်းဘူးကောင်းရင်ကောင်းတယ်နော်အဲ့တော့လူတစ်ပတ်သားကိုရင်းမထဲပါနဲ့ကျွန်တော်လည်းရရင်ရတယ်မှန်ရင်မှန်တယ်မမှန်ရင်မမှန်ဘူးအဲ့လိုဟာမျိုးပြောတယ်အဲ့တော့ကျွန်တော်စီမှာရေရရလုပ်တဲ့သူတွေရှိတယ်ကျွန်တော်တာဝန်မယူဘူးအာမမခံဘူးကြိုက်ရင်လုပ်မကြိုက်ရင်မလုပ်နဲ့အမလေးတော်တော်အားကိုးအောင်မဲ့ပေးတင်စရာပတ်ဆက်ပတ်ဆက်ယူပြီးတော့ညှတာတပြူနော်ပတ်ဆက်မရခင်ကဟာရတယ်တဲ့3ရက်တွဲကွဲမယ်တဲ့3ရက်တွဲတဲ့အမှုတွဲဘယ်လိုလုပ်ပြီး3ရက်တွဲကွဲမလဲဗျာကြာတော့ကြာမှာပေါ့ဒါပေမဲ့လုပ်ချင်အောင်လို့ဟာ3ရက်တွဲကွဲသွားလိုက်မယ်မပူနဲ့ဟာဒီလိုမျိုးပြောရတာပေါ့နော်အဲ့တော့ကံလဲလိုတယ်ဗျာเนาะဘလောက်ပဲလှုပ်ပြီးလှုပ်ပြီးရခြင်းမှရတာဟုတ်เนาะအဲ့တော့ကံကိုယ့်ရဲ့ကံနဲ့လဲဆိုင်နေဗျာဟာလာကံနဲ့လဲဆိုင်နေ
เราจะขารู้ว่าสายไม่ได้ก็บาบิโอเลสเลยเองอากูรู้สามวันพี่กันนี่ลามิโอมาอ่ะผมมาพูดสีบ้องเนี่ยเชื่อไปด้วยพูดสีบ้องเนี่ยมายีดีเท่เดียบแม่เนี่ยเท่เดียบยีแม่เนี่ยเท่เดียบเอากันเนี่ยสุดดังไปด้วยไอ้พูดสีบ้องอันเนี่ยทูไปด้วยตัวจะทูแดงเนี่ยทูไปด้วยพ่อไปด้วยบงก็พ่อไปด้วยอาพี่ยาระดีละเอออัตลุ่มหมดเลยละอะไรเนี่ยนังเงี้ยตัวจะเนี่ยรูเรียดีรูเบ้เออลงเงี้ยแกงเงี้ยก้องจะเนี่ยรูเรียดีรูเบ้ยี่เรียอังบุอัดแบบบ่เนาะอะไรเนี่ยอับบ้าลูอะไรอุตส่าห์ตะเกะตะเกะอุสมาลาตัวเฮียเอาเนี่ยแกเนี่ยลาบีสโลชินเมนไม้คว่แล้วครับไม่อยากอุเดปูซีบอลก็รอลาบีแท้ไปเปล่าเลยไอ้ตัวมันจะโดนญานป่วนตัวอ๋อเอดีโลบาลาบ่เนาะไอ้ดอกเยเรียสู่ราได้โทรีละก้องมาเป้แกเนี่ยลาบีสโลชินเนาะตลอดเนี่ยลุบผู้อ่ะอิมตันขัดเลยบาจังเลยสโลชินตัวอันนี้เนี่ยลาลากะญิปีตีนี่แหละไอ้นี่ตะคาเรเนี่ยช่อรอดอเส้นไม่ดีกูอะเจ๋งๆกะกะช่อเองเนาะอเส้นปีနိုင်น่ะบ่ช่อบาม้าล่ะတော့บาဖြစ်လဲဆိုซุยล่ะมั้ยยี่ล่ะมั้ยเปี้ยตัวมั้ยไอ้ตะโลหาหมูนี่တော့ရှိတာဗောဗျာเปียงช่อรู้တော့ย่าล่ะบ่เนาะเอ้ไอ้ปုံมันหมูရှိတယ်ไอ้တော့บาเบ้เลุโลญานเนี่ยရှင်ပြီးတော့หลุบอ่ะနောက်တစ်ခုอ่ะမယုံသိเนี่ยနေကိုယ်โหเล็งลาပြီးတော့เล็งเนี่ยနေล่ะအဲ့တော့ဘလို့နေမျိုးလဲဆိုတာကိုမှတ်ထားမှာเนาะကိုယ်ลาပြီးတော့เล็งน่ะล่ะတကယ်ရင်ထဲကမပါဘဲနဲ့ကိုယ်လာပြီးတော့လိန်တာလားဆိုတဲ့နေမျိုးတွေဘလို့နေမျိုးတွေကိုမှတ်မလဲဆိုလို့ရှိရင်ဂျွန်မတာစကားမတည်တဲ့ဂျွန်မတာနော်တနင်္လာနေ့မှာပြောတဲ့စကားကြာသာရင်းနေ့မှာပြောတဲ့စကားတောက်ကြနေ့မှာပြောတဲ့စကားအဲ့ဒီနေ့လာပြန်ပြီအဲ့ဒီနေ့၃နေ့မှာဆိုလို့ရှိရင်အဲ့ဒါဂျွန်မတာစကားမတည်တဲ့အဲ့ဒီနေ့မျိုးမှာပတ်စံချီတဲ့ဆိုသုံးပြီအဲ့ဒီနေ့မျိုးမှာมันลูเดียวๆกะบ่เนาะกูบ้ามาบ่รู้เนี่ยขะมะแยกแค่ๆโจอกุญีไปแม่เนาะขะมะกูซ้าเสียไม่ชิวอลุไก่ไม่ชิวจุบลุบไปแม่โลไอ้หลูณีမျိုးมาจွန်มะตาဆိုတဲ့ณีမျိုးมาจွန်ဆိုတာตะนินลาณีมะဆိုတာจาลาปรีณีตอกจาဆိုတာตาဆိုတာตอกจาณีไอ้ณี3ณีมากูลาပြီးတော့ပြောပြီးဆိုလို့ရှင်မယုံเนี่ยအကောင်းနဲ့อ่ะထုတ်ပလိုက်အလကားဒီကောင်လာပြီးလိန်နေတာဒီကောင်မှလာပြီးလိန်နေတာဆိုတာကိုကိုကနားလဲရမယ်เนาะအဲ့ဒီနေ့မှာပတ်စံလာချင်းရင်လဲမချီးနဲ့ဘလောက်ပဲရင်းနေရင်းနေဘာကြောင့်လဲဆိုတော့အဲ့ဒီနေ့မျိုးမှာချီးဘူးတဲ့သူတွေတတော်နဲ့မပေးနိုင်ဘူးเนาะအဲ့တော့တတော်နဲ့မပေးနိုင်တဲ့သူမျိုးတွေတဲ့မှာဘယ်သူဟာမျိုးတွေရှိလဲဆိုလို့ရှင်ရင်အများကြီးပဲကျွန်တော်မိတ်ဆွေတွေမှာကျွန်တော်ရဲ့တူအရင်လဲပါတယ်ဒီဒီရဲ့เนาะနောက်ပြီးတော့ကျွန်တော်ရဲ့ဦးလေးအရင်ဒီဒီရဲ့မပေးနိုင်ဘူးပြန်ဆက်ဖို့လည်းမပြောဘူးနောက်ပြီးကျွန်တော်ရဲ့တငယ်ချင်းကျွန်တော်ရဲ့မိတ်ဆွေတွေတိုင်းနောက်ကျွန်တော်ရဲ့တငယ်ချင်းပေးတင်စရာတွေအဲ့ဒါလိုဟာမျိုးတွေသူတို့ပတ်စံလာချီတယ်အဲ့ဒီနေမျိုးတွေနဲ့ကြုံတယ်ကျွန်တော်ပေးချာတာမှတ်ထားတယ်မယုံလို့เนาะအဲချီတုံးကတော့ဟိုနေပေါ့မုတ်ဆိုးမရင်ရကြွက်ကလေးစည်းလျှော့တဲ့မျက်နှာနဲ့เนาะပတ်စံလေးလိုချင်တော့လာချီတာပစံလေရလဲပြီးလဲပြီးတော့စောက်ပြူတော့မဆိုင်တော့ဘူးเนาะအဲ့တော့ချီးတုံးကမျက်နှာလာပြီးတော့တောင်းတုံးကမျက်နှာလေးတွေနဲ့ပြန်ပြီးတော့ဆက်ဆံပါဘာကြောင့်လဲဆိုတော့ရေရှည်เนาะရေရှည်ဆက်ဆံရမှာအဲ့ဒီအတွက်ကြောင့်ဟိုကဘသူစီရပဲဘလောက်ပဲယူတာယူတာမပေးနိုင်သေးရင်လဲဖုံးလေးဆက်ပေါ့ဆရာကြီးဟာဆရာလို့မခေါ်ကျွန်တော်မဟာကိုကျော်ကြီးကျွန်တော်ပေးမယ်တော့မပူနဲ့ကဲအဲ့တော့ဆိုတော့ကျွန်တော်ပြောခဲ့တဲ့စကားကိုပဲပြန်ဆက်မယ်လွမ်းပုံတာเนาะလွမ်းပုံတာအဲเนาะပစ္စည်းပွဲမယ်ဆိုလို့ရှိရင်လွမ်းပုံတာလို့မှတ်ပါဟုတ်ပြီเนาะနောက်ပြီးတော့ဂျုံမတာစကားမတည်အဲ့တော့ကိုယ်လာပြီးတော့တီတီတန်တန်ပြောတာလားအဲ့တော့ယင်ထဲကပါလားဘယ်ထဲကပါလဲယင်ထဲကမပါဘူးလားဆိုတာလဲအဲ့ဒါလေးတည်းနားထောင်နောက်ပြီးတော့လိန်မဲ့သူကပြပြလိန်တတ်တယ်အာရှုံးရှုံးဝေးနေအောင်ကျွန်တော်လည်းသိတယ်တိတိကြီးနဲ့ကိုခံရတာပေါ့လေများပြီအဲ့ဒါလို့ဟာမှုတွေရှိတယ်ပေါ့နော်ကဲဒီလောက်ပါပဲကျွန်တော်မိတ်ဆွေများ